Hello ပဲမင်္ဂလာပါ WIT-Academy channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ sign online ကိုဖြစ်ပါတယ်ဒီတစ်ပတ်ကျွန်တော်ပြောပြပေးတော့မှာကတော့ Illustrator ရဲ့ဒီ Scissor tool ပေါ့နော်ဒီ Scissor tool ရဲ့ပြီးတော့ဒီ WIT tool ဆိုတဲ့ tool နှစ်ခုအသုံးပြုပုံကိုကျွန်တော်အနေချင်းပြောပြပေးတော့ပါမယ်တကယ်လို့လူချင်းမင်းတို့က share ကဗီဒီယိုကိုမကြည့်ရသေးဘူးဆိုရင်ကျွန်တော်ဒီအောက်က description မှာပေးထားတဲ့ link ကနေဝင်ရောက်လေ့လာလို့ရပါတယ်ခင်ဗျာ Okay ကျွန်တော်စလိုက်အောင်ပါနော် Okay ပထမဆုံးကျွန်တော်တို့ဒီ Scissor tool ဘယ်လိုသုံးလဲဆိုကျွန်တော်တစ်ချက်ပြောပြပေးမယ်ပေါ့နော်သူက Scissor ဆိုတဲ့အတိုင်းပဲကျွန်တော်တို့ဒီဖြတ်ထုတ်တာမလို့တဲ့အပိုင်းကြီးဖြတ်ထုတ်တယ်သူကကြောင့်သူ point နေနဲ့အဲ့လိုဖြတ်လို့ရဖြတ်ရမှာပေါ့နော်ကျွန်တော်တို့က rectangle ကိုဒီ rectangle တစ်ခုဆွဲလိုက်မယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ကဒီ point လေးရှိရပါတော့။အဲ့ point မှာကျွန်တော်တို့ကဒီမှာဒီရနေဒီချီဆိုကျွန်တော်မလို့တော့ဆိုရင်ဒီလိုမျိုးဖြတ်လို့ရတယ်ပေါ့နော်။အဲ့ဆိုရင်ကျွန်တော်တို့ကဒီအနောက်နှစ်ခု sorry ဒီနှစ်ခုပဲယူမယ်ဆိုတော့ပုံစံမျိုးလေးပုံစံမျိုးဖြစ်သွားတာပေါ့နော်။အဲ့ကျွန်တော်ကဒီချီပဲယူမယ်ပေါ့နော်။ဒီရနေဒီချီပဲကျွန်တော်ဖြတ်ထုတ်မယ်ဆိုရင်ကျွန်တော်ဒီလိုမျိုးလိုတဲ့နေရာနေပြီးဖြတ်ထုတ်လို့ရပါလား။ဒီလိုလေးကျွန်တော်ဖြတ်ထုတ်လို့ရတယ်ပေါ့နော် Okay ဒါကျွန်တော်တို့ဒီ Scissor tool ရဲ့လုံးလုံးပုံပေါ့နော်ကျွန်တော်ဖြတ်ထုတ်လိုက်တယ်ဆိုရင်ဒီအပိုင်းကျွန်တော်ဖယ်လိုက်မယ်ဒီလိုမျိုးဆိုကျွန်တော်တက်တက်စီပြန်ဖယ်လို့ရတယ်ပေါ့နော်ဒါကကျွန်တော်ဒီ Scissor tool ရဲ့အသုံးပြုပုံလေးပေါ့နော် Okay နောက်တစ်ခုကဒါကျွန်တော်ဖြတ်လိုက်ပေါ့နော် Okay နောက်တစ်ခုကကျတော့ဗာလဲဆိုတော့ကျွန်တော်တို့ဒီ rectangle ပဲကျွန်တော် position ဆိုပြန်ယူလိုက်မယ်ပေါ့နော်ဒီကိုကျွန်တော်က stroke ကိုတစ်ဆက်ထားလိုက်မယ်ကျွန်တော်တို့ကဒီ width tool ဆိုရပေါ့နော်ဒီကကျတော့ကျွန်တော်တို့ဒီတော်များတဲ့နေရာကျွန်တော်logo ဆွဲတဲ့အခြေအနေပါလဲကျွန်တော်တို့တုံးတာများတယ်ပေါ့နော်ဒီကကျွန်တော်ကဒီ Scissor tool ဆိုပဲယူပြီးတော့ကျွန်တော်ကဖြတ်ထုတ်လိုက်ပါနော်ကျွန်တော်ခွဲလိုက်မယ်ပြီးရင်ကျွန်တော်က width tool ကိုသုံးပြီးတော့ဒီလိုထောက်လို့ရှိရင်ဒီ point လေးထွက်လာတယ်ပေါ့နော်အဲ point မှာကျွန်တော်တို့ mouse ကိုဖိပြီးတော့ကျွန်တော်ဒီလိုဆိုနေ width ကိုကျွန်တော်ဆွဲလို့ရတယ်ပေါ့နော်အဲဆိုချက်လို့ရတယ်ပြီးတော့ဒီလိုမျိုးလေးလုပ်လို့ရတယ်ပေါ့နော်ဒီကနေကျွန်တော်ဒီလိုမျိုးadjust လုပ်လို့ရတယ်ပေါ့နော်ဒါကြတော့ကျွန်တော်တို့ဒီ width tool ကိုကျွန်တော်တို့တောင်းပြီးတော့ဒီ shape လေးဖန်တီးလို့ရတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကျွန်တော်ဘယ်လိုလုပ်ယူလို့ရလဲဆိုတော့တွဲပြီးသုံးလို့ရတဲ့ဟာပေါ့နော်ဒီ pen tool နဲ့တွဲပြီးတော့လည်းသုံးလို့ရတယ်ဒါတော့ကျွန်တော်တစ်ချက်ဖြတ်လိုက်မယ်ဒီ pen tool ကကျတော့ဒီကကျွန်တော်တစ်ချက်McDonald logo လေးပေါ့နော်အချမ်းပြပေါ့နော်ကျွန်တော်တစ်ချက်ဆွဲပြမယ်ပေါ့နော်ဒီမှာဒါ McDonald ဆိုပါတော့မှာကျွန်တော်ကဒီwidth tool ကိုသုံးပြီးကျွန်တော်နည်းနည်းလေးကြည့်ရအောင်နော်ဒီဆိုရင်ဒီနားလေးကတော့အဲ့လိုမျိုးဒီမှာနည်းနည်းလေးကြည့်လိုက်နော် sorry okay ဒီ
ကျင်းတယ်ဒီဟာဒီပေးနေနေလေးကျင်းတယ်ဘောလေးနေနေလေးကျင်းတယ်ဒါဆိုရင်logo အဲ့တော့လည်းနည်းနည်းရှင်းတယ် logo လေးရလိုက်เนาะပြောနေတာတော့ကျွန်တော်တို့ဒီလိုမျိုး simple ဖြစ်တဲ့ logo လေးတွေပေါ့နော် using logo လေးကျွန်တော်တို့ကဒီ pen tool ရဲ့ကျွန်တော်တို့ဒီ width tool ဆိုတဲ့ဟာလေးတောင်းပြီးတော့ကျွန်တော်တို့ဆွဲလို့ရတယ်ပေါ့နော်ပြီးတော့တတိထားရမှာကကျွန်တော်ကဒီလိုမျိုး shape လေးဆွဲလို့ရတယ်ပေါ့နော် shape shape လေးဆွဲပြီးတော့ဒီ width tool ကိုကျွန်တော်တို့သုံးတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဟာသုံးပြီးတော့ဆွဲလို့ရလားဆိုတော့ကျွန်တော်လုပ်ကြည့်တာတော့မရဘူးပေါ့နော်ဘာလို့လဲဆိုတော့သူစီမှာ stroke ဆိုတဲ့ဟာလေးမရှိဘူးပေါ့နော် stroke line နဲ့မရှိမပေါ်ဘူးပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကဒီဟာတောင်းပြီးတော့ဟိုလုံးလို့မရဘူးပေါ့နော်တော့ပေးမလို့ပေါ့နော်အဲ့ဒါကြောင့်တစ်ခု change တစ်ခုပေါ့နော်ဆိုတော့ကျွန်တော်တို့တကယ်လို့ဆွဲမယ်ဆိုရင်ကျွန်တော်တို့ကဒီ curve tool တို့ pen tool တို့တောင်းပြီးတော့ကျွန်တော်တို့ကတောင်းပြီးတော့ဒီwidth tool နဲ့ပေါင်းပြီးတော့ကျွန်တော်တို့ဆွဲလို့ရတယ်ပေါ့နော်ဒီနေ့ကတော့ဒီလောက်ပဲပေါ့နော်ကျေးဇူးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်